မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်စီရဲ့ NCA နှစ်ပတ်လည်ပွဲဘယ်သူတွေတက်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြောက်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကြောက်ခဟုတ်ကဲ့အခုဆိုရင်ဟလာပြည်တွင်းမှာရောပြည်ပမှာရောအဲ့ဒါထောက်ခံမှုတွေကျဆင်းနေတဲ့ခန်းချောက်နေတဲ့ပြောရမှာပေါ့နော်ဒီအာဏာသိမ်းစစ်ကောင်စီရာဆိုလို့ရှိရင်သူတို့အပေါ်မှာဒီထောက်ခံမှုတွေရအောင်ကြိုးပမ်းနေတာကိုကျွန်တော်တို့တောက်လျှောက်တွေ့လာရတယ်ပေါ့လေဆိုတော့အဲ့ထဲမှာမှအခုဒီလာမဲ့ဒီအောက်တိုဘာ15ရက်နေ့ဆိုလို့ရှိရင်လား NCA တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA လက်မှတ်ထိုးတာလား10နှစ်မြောက်ပွဲဖြစ်ပါတယ်အဲ့နေ့ကိုတကယ်နေပြီးတော့မှကြီးကြီးကျယ်ကျယ်လှုပ်ဖို့လာဒီ promote လုပ်ဖို့ပြင်ဆင်နေကြတာကျွန်တော်တို့သိရပါတယ်ဆိုတော့ဒါဘာသဘောဆောင်လဲပေါ့နော်ဒီအချိန်မှာဒီပွဲကိုကြီးကြီးကျယ်ကျယ်လုပ်ဖို့စူးစမ်းနေကြတာပေါ့နော်ဒါနဲ့ပတ်သက်ကျွန်တော်ဒီ NCA အကြောင်းကျွန်တော်တို့မဆွေးနွေးခင်တခုကျွန်တော်အစမှာပြောချင်တာကတော့မကြသေးခင်ကပဲမြန်မာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်နေပြီးတော့ဟလာကိုဂျိုးရှာတဲ့ထိတ်တန်းကောင်းဆောင်တွေကိုသူ့အဖွဲ့ကထိတ်တန်းကောင်းဆောင်တွေကိုရေးယူမယ်ဆိုပြီးပြောသွားတာတွေ့ရတယ်ဆိုတော့သတိရောထားရမယ်ဒါအေးအေးခံမဲ့သဘောရှိတယ်နော်အဲ့ဒါပေမဲ့သဘောအေးအေးခံမဲ့သဘောရှိတယ်ဒါပေမဲ့ပြောတဲ့သူကတော့အေးအေးခံမဲ့သဘောမရှိဘူးကျန်တဲ့သူတို့အေးအေးမလို့ပြောလို့ကျွန်တော်တင်တာပဲငါလုပ်တယ်လို့တော့လိုက်မလုပ်ကြနဲ့ငါစားတယ်လို့မစားနဲ့လို့ဖြစ်နေတာပေါ့ဆိုတော့အခု NCA ကိုပြောမယ်ဆိုရင်တော့ဘိုးချုပ်ကြီးမြောင်းလိုင်းကိုယ်တိုင်ကစာနဲ့ရောနှုတ်နဲ့ရောဟလာသူလိုက်ဖိတ်ကြားထားတယ်ပေါ့နော်ဒီပွဲကိုတက်ရောက်ဖို့အတွက်အဲ့ထက်မှာပြည်တွင်းသူတွေပါသလိုဒီ NCA မှာထိုးခဲ့တဲ့သူတွေပါသလိုတိုင်းသားအဖွဲ့တွေအကုန်ပါတိုင်းသားအဖွဲ့တွေပါသလိုပြည်ပကနေ NCA ထိုးတဲ့ခါမှာပါဝင်ခဲ့တဲ့ဟလာအတိတက်တွေလည်းပါဝင်တယ်ပေါ့နော်ဘယ်ရောက်တက်မယ်ဆိုတော့ကျွန်တော်တို့မသိရသေးဘူးအဲ့ဒါကိုကျွန်တော်ဆက်ပြီးဆွေးနွေးရမှာပေါ့နော်ဒါပေမဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပြောသွားတာကတော့ဒီဟောင်းမရရအောင်လုပ်မယ်moving forward ဆိုတဲ့စကားလုံးကတုံးတာရှေ့ကိုဆက်ပြီးသွားမယ်ရှေ့ကိုဆက်ပြီးလုပ်ရမယ်ပြီးတော့တန်တရားရှင်းရှင်းအာဂရကင်းနဲ့လုပ်ဖို့လိုတယ်ဆိုပြီးတော့လေသူကတိုက်တွန်းသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်သူက NCA ကိုအကြီးကျယ်လုပ်ဖို့ NCA ရှင်းနေပြည်ကိုအကြီးကျယ်လုပ်ဖို့စ조사နေတဲ့အချိန်မှာပဲကျွန်တော်တိုင်းပြည်မှာလည်းလက်နက်ကင်ပဋိပက္ခတွေပို့ပြီးထိုးပေါ်လာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲတိုင်းသားနယ်တွေမှာရောအခုစကိုင်းလိုနေမှာဆိုရင်နေရာမှာဆိုရင်လည်းဒီလက်နက်ကင်ပဋိပက္ခတွေပို့ပြီးထိုးပေါ်လာတယ်ဒါပေမဲ့အဲ့ဒီလက်ရှိစစ်ကောင်စီကိုလက်နက်ကင်တိုက်နေတဲ့အဖွဲ့တွေကိုတော့ဖိတ်ကြားတယ်ဆိုတဲ့အတန်ပြောတော့ကျွန်တော်တို့မကြားသေးဘူးတန်တရားတွေမကင်းအောင်လုပ်ခဲ့တဲ့ဟာတွေကလုပ်ခဲ့တာကဘယ်သူလဲပေါ့နော်ပြီးတော့ဒီဟာတွေကိုအကြိမ်ကြိမ်ချိုးဖောက်ခဲ့တာဘယ်သူလဲပေါ့နော်ဒီငញ្ញမ်းရေးကိုတိဆောက်ဖို့ပြောနေတဲ့သူတွေကိုယ်တိုင်ငញ្ញမ်းရေးလုပ်ငန်းစဉ်တွေမှာကပြက်ရပြက်လုပ်တယ်ဆိုပြီးတော့တိုင်းသားလက်နက်ကင်ခေါင်းဆောင်တွေကိုယ်တိုင်ကပြောဆိုခဲ့တာရှိခဲ့ဘူးပါတယ်ဆိုတော့ဒီတန်တရားကင်းဆိုတဲ့စကားလုံးကအခုချိန်မှထွက်လာရင်ရောအဲ့ဒီတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေယုံပါမလားပေါ့လေနောက်တစ်ခုကကြတော့ဒီအာဏာသိမ်းလိုက်တဲ့ကိစ္စဖြစ်လာတဲ့အချိန်မှာအရင်တော့သူနဲ့လက်မှတ်ထိုးထားတဲ့အဖွဲ့တွေတည်းကမှဟာဒီ KNU လို့အဖွဲ့အစည်းမျိုးတွေ CNF လို့အဖွဲ့အစည်းမျိုးတွေနောက် ABSDF ကျောင်းသားတက်မတော်လို့အဖွဲ့အစည်းမျိုးတွေလုံးဝပြက်သားဒီပြည်သူလူထုနဲ့ဒီစစ်အာဏာရှင်ကိုဒီတွန်းလှန်နေတဲ့ဒီ PDF တွေနဲ့ဟလာအတူတူရက်တည်ပြီးတော့ဒီသူတို့ပြန်တိုက်နေတာပေါ့နော်ဒီလိုအခြေအနေမျိုးဖြစ်သွားတယ်ဒီဟာတွေကလည်းဘာကြောင့်ဖြစ်ရတာလဲဆိုလို့ရှိရင်ဒီသူတို့ကိုယ်တိုင်မတိတာလားတော့မသိဒါပေမဲ့ပြည်သူလူထုကရှင်းရှင်းလင်းလင်းမြင်တွေ့နေရပြီဆိုတော့တန်တရားကင်းဆိုတဲ့စကားလုံးကတော့အခုချိန်မှာတော့တော်တော်လေးကိုပြဿနာရှိသွားပြီပေါ့နော်ဆိုတော့သူ့ပေါ်မှာယုံကြည်တဲ့အတိုင်းတာဘယ်လောက်ထိပြန်ရမလဲပေါ့စိတ်ဝင်စားတော့ကောင်းပါတယ်အဲ့တော့တန်တရားကင်းဟာလာအာဂရကင်းနဲ့တွားကြမယ်တွားလို့ရမလားပေါ့နော်အဲ့လိုပုံစံမျိုးနဲ့ရောအဲ့လိုပုံစံမျိုးနဲ့အခု NCU အခုရှင်းနေပြ NCU နေပြည်တော်မှာကျင်းပလို့ရမလားပေါ့နောက်ပြီးတော့ဘယ်သူတက်ကြမလဲဆိုတော့စိတ်ဝင်စားဖို့ကောင်းမှတင်တယ်အဲ့တော့စစ်ကောင်စီအနေနဲ့ကလည်းဟလာပြည်တွင်းမှာဆိုတော့ထောက်ခံမှုမရှိတဲ့အချိန်ပြည်ပမှာဆိုရင်လည်းထောက်ခံမှုမရှိတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာအခု NCA ဆိုတော့သူလုပ်ဖို့စ조사တယ် NCA နှစ်ပတ်လည်ဆိုလုပ်ဖို့စ조사တယ်နေပြည်တော် attention ကိုသူရအောင်ယူတယ်ပေါ့နော်ပြီးတော့တိုင်းသားအဖွဲ့ထဲမှာသူနဲ့လွန်ခဲ့တဲ့အာဏာသိမ်းတဲ့ချင်းစာပြီးစကားပြောနေကြတဲ့အဖွဲ့ငယ်လေးတွေရှိတယ်ပေါ့နော်ဒါတွေပြန်ပြီးဆွဲဆောင်စည်းမှုစ조사မယ်တခြားအဖွဲ့ကြီးတွေလည်းပါလာမလားဆိုပြီးတော့ဒီငင်းငင်းကြီးဆိုတော့ဟ
လာ promote လုပ်ရမယ်ဆိုတဲ့ idea နဲ့ပေါ့နော်အဲ့လိုဆွဲဆောင်နေလို့တော့ကျွန်တော်ထင်တယ်ဒါပေမဲ့ဒါကိုလည်းနိုင်ငံတကာကအရင်တော့ဒီ NC ထိုးခဲ့မှုတဲ့မျက်မြင်သက်သေတွေကိုယ်တိုင်ကဒါကိုလည်းဟိုစောင့်ကြည့်မယ်ထင်တယ်တန်မြရှိမယ်လို့ထင်ပါတယ်ဆိုတော့ဒီအရင်တော့ဟလာဒီစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလှုပ်တဲ့သူတို့ရဲ့ပွဲတွေဟလာသူတို့ဖိတ်ခေါ်မှုတွေနဲ့မှာဆိုလို့ရှိရင်ပေါ့လေဒီတိုင်းသားလက်နက်ကင်အဖွဲ့အစည်းတော်တော်များများမတက်ပါဘူးအထူးသဖြင့်တော့ဟလာဒီစီရေးနဲ့နိုင်ငံရေးဩဇာကြီးတဲ့အဖွဲ့အစည်းတွေပေါ့သူတို့ကဒီမတက်ကြဘူးပေါ့လေဆိုတော့တကယ်တမ်းသွားတက်တဲ့အဖွဲ့တွေကတော့ဒီ NCA ထိုးတဲ့ထဲမှာတော့မှခုနဟို9ဖွဲ့လောက်ပဲသွားတက်တယ် RCSS တို့မွန်ပြည်သစ်ပါတီတို့ LDU Democratic CEO တို့ဒီ KNL PC တို့လား PNLO ALP တို့ PNLO တို့အဖွဲ့တွေကသွားတက်ကြတာနောက်တစ်ချိန်ထဲမှာပဲဟိုအရင်တော့ဆိုရင်လည်းဒီအာဏာသိမ်းတဲ့အချိန်ရောအာဏာမသိမ်းခင်ရောဒီမြန်မာစစ်တပ်နဲ့အများနဲ့ဆွေးနွေးခဲ့တဲ့အဖွဲ့တွေရှိတယ်အမြောက်ပိုင်းအဖွဲ့တချို့ရှိတယ်အဲ့ဒါတော့ဝါတို့မိုင်းလာတို့ပေါ့သူတို့ကတော့ကိုယ်စားလှယ်လွတ်ပြီးတော့တွေ့ဆုံတာတွေရှိခဲ့တယ်ပေါ့နော်ဆိုတော့ဒီလူမျိုးဒီ NCA လောက်ခဲ့ပြီဆိုရင် NCA နှစ်ပတ်လည်မှာလည်းအဲ့ဒီအဖွဲ့တွေကကိုယ်စားလှယ်လွတ်နိုင်တယ်လို့တော့သုံးသပ်လို့ရတာပေါ့ဟုတ်လားဒါအပြင်ကျွန်တော်တို့မကြသေးခင်ကပဲဟလာဝန်နာကြောက်ထင်ပွဲတွေရထားတဲ့တိုင်းသားကောင်းဆောင်ကြီးတွေတက်နိုင်တာပေါ့နော်အဲ့ဝန်နာကြောက်ထင်ကြီးထားတိုင်းသားကောင်းဆောင်ကြီးတွေဆိုတာအရင်တော့ဟလာ KNU အဖွဲ့မှာပါခဲ့တဲ့ဗိုလ်ချုပ်ကြီးမူတူစေဖို့တို့အဲ့ပါဝင်ပေါ့နော်သူတို့တွေကတော့နေပြည်တော်နဲ့အလွမ်းသင်းတဲ့သူတွေဆိုတဲ့အခါကျတော့ဟုတ်ကဲ့သူလည်းမကြသေးခင်မှနေပြည်တော်သွားခဲ့တာရှိပါတယ်ဒါပေမဲ့ဟိုKNU ကလည်းဒါနဲ့ပတ်သက်ပြီးတော့ဟို statement ထုတ်ပြီးတော့လမ်းကြောင်းကြိုရှင်းတယ်လို့ပြောကြတာပဲ KNU ကလည်းဒါနဲ့ပတ်သက်ပြီးတော့သူတို့ထုတ်ပြန်ကြေညာချက်တစ်ခုထုတ်ပါတယ်ဒါသူတို့ဒီ KNU အဖွဲ့အစည်းနဲ့ဘလို့မှပတ်သက်မှုမရှိပါဘူးသူသဘောနဲ့သူပုံကိုယ်ကြီးကသွားတာဆိုတော့ပုံစံမျိုးပေါ့ထုတ်ပြန်လိုက်တာရှိပါတယ်ဒါပေမဲ့စစ်ကောင်စီအနေနဲ့ကတော့လူများများလာလေကောင်းလေသူကပွဲစီအောင်လုပ်ချင်တာဟုတ်တယ်မလားခုချိန်မှာတော့သူတို့အတွက်ကနိုင်ငံရေးအရဒီနိုင်ငံတကာကရောဒီပြည်တွင်းကပါဟလာဒီထောက်ခံမှုတွေရရှိဖို့အတွက်သူတို့လိုအပ်နေတယ်ဒီအတွက်ကြောင့်အဓိကစူးစမ်းနေတယ်လို့ပဲသုံးသပ်မှာပေါ့ကဲအဲ့လိုဆိုရင်မတက်တဲ့သူတွေကဘယ်သူတွေဖြစ်မလဲဒီနေ့ဒီလက်နက်ကန်တိုက်နေတဲ့အဖွဲ့တွေကဘယ်သူတွေလဲပေါ့နော်နောက်ပြီးတော့အခုသွားတဲ့အဖွဲ့တွေအများစုကလည်းတက်မရှိတဲ့သူတွေသွားကြတယ်လို့ပြောကြတာရှိတယ်အဲ့ဒါကြတော့ဟုတ်ကဲ့ဒီထဲမှာတော့ဒီ RCSS တို့လိုမွန်ပြည်သစ်တို့လိုကတော့ဒီ KNL PC တို့မှာ DKB တို့မှာသူ့ဟာနဲ့သူရှိကြတယ်ဗောလေဒါပေမဲ့အဲ့ဒီထဲမှာမှဟလာ ALP တို့လို LDU တို့လိုကြတော့ဒီဥမာ ALP ဆိုလို့ရှိရင်၃ဘွဲ့တောင်ကွဲနေတဲ့ခြေနေပေါ့ဒါပေမဲ့ဒီအာနာသိန်းစစ်ကောင်စီဘက်ကကြတော့သူတို့နဲ့လာတွေ့တဲ့လူကိုအဖွဲ့နာမည်ပေးလိုက်တယ်နောက် LDU တို့ဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့လေသူတို့ဒီအဖွဲ့အစည်းရောတိမမတ်ရှိကြတော့ရဲ့လားဆိုတော့မိကုန်းနဲ့ထုတ်ခံနေရတဲ့အခြေအနေပေါ့စစ်ကောင်စီကတော့ခုနကွန်အောင်စောပြောသလိုပဲဟိုလူများများလာလေပွဲစီလေသူတို့အပေါ်မှာထောက်ခံမှုတွေရှိတယ်ဆိုတော့အယောင်ပြလို့အဆင်ပြေလေဆိုတဲ့သဘောမျိုးနဲ့အကုန်လုံးကိုခေါ်နေကြတဲ့သဘောမျိုးရှိတာပေါ့နော်ဒါပေမဲ့ဒီပွဲမှာမတက်မဲ့သူတွေကဘယ်သူတွေလဲသူတွေတက်မှာလဲပေါ့တက်မဲ့လူတွေကဘယ်သူတွေလဲဆိုတာတော့တကယ်တိုက်နေတဲ့သူတွေကိုကျွန်တော်ပြောရအောင်အခုတိုက်နေတဲ့အဖွဲ့တွေဆိုရင်ဟာလာ KNU ရှိမယ်ပြီးတော့ KNA ရှိမယ်အဓိကဟာလာပြီးတော့ KNPP ရှိမယ်ပြီးတော့ KNPP နဲ့မဟာမိတ်ဖြစ်တဲ့အင်အားကြီးထွားနေပြီဖြစ်တဲ့ KND ရဲ့အဖွဲ့တွေရှိမယ်ပေါ့နော်ပြီးတော့ချင်းအဖွဲ့ရှိမယ်ဒီအဖွဲ့တွေကတော့နေပြီးတော့သွားမယ်လို့မထင်ပါဘူးဟုတ်ကဲ့ဒီနောက်ထပ်ဆိုရင်ဟိုရှိပါသေးတယ်နောက်မြောက်ပိုင်းမှာဆို AA တို့ကိုကန်တို့ဟလာဒီ TNL တို့လိုအဖွဲ့အစည်းတွေလက်ရှိဒီစစ်ကောင်စီနဲ့စစ်ရေးရတင်းမာနေတဲ့အဖွဲ့အစည်းတွေပေါ့လေသူတို့ကလည်းတက်မဲ့အလားအလာမရှိဘူးရှိရင်တောင်မှပဲဟလာဒီတရုတ်ရဲ့ဖိအားပေးမှုတွေကတမျိုးတမျိုးဖြစ်လာနိုင်တယ်သူတို့ကအဲ့ဒီအကြောင်းကိုယ်စလဲလွတ်တဲ့အခြေအနေလောက်ပဲရှိနိုင်တယ်ဒီမှာကတော့ဟိုအကြောင်းလဲဆိုတော့ကိုကျော်ကပြောတာမှန်တယ်တရုတ်ကလည်းတရုတ်နိုင်ငံအစိုးရကလည်းအခုမြောက်ပိုင်းကအုပ်စုတွေနဲ့ပို့ပြီးထိတွေ့မှုတွေပုံများလာတယ်အဲ့ထိတွေ့မှုများလာတဲ့အထဲမှာလည်းအဓိကချက်တစ်ချက်ကတော့အဲ့ဒီ NC ထိုးရသူရောမထိုးရသူရောမြောက်ပိုင်းမှာရှိတဲ့အဖွဲ့တွေတော်တော်များများအဖွဲ့တွေကိုမြောက်ပိုင်းမှာရှိတဲ့အဖွဲ့တွေကိုမြန်မာစစ်ကောင်စီနဲ့ပြန်ပြီးတော့ထိတွေ့ဆွေးနွေးဖို့ငញ្ញရေးခေါင်းထဲပေါ်ဖို့နေပြီးတော့သွားဖို့စတဲ့ဆွဲဆောင်မှုတွေနော်ဖိအားပေးမှုတွေအခုတော့ပို့လောက်လာတော့ကျွန်တော်တွေ့ရတယ်ဒီအနာသိန်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့သူထုတ်ပြန်တဲ့ထဲမှာဆိုလို့ရှိရင်လားသူဒီပွဲကိုဖြစ်မြောက်ဖို့အတွက်သူတော်တော်လေးတောင်းတနေတာကိုတွေ့ရတယ်ပြီးတော့သူကိုယ်တိုင်ဖုန်းတွေလိုက်ဆက်တယ်ပေါ့နော်သူပုံကိုယ်ဖုန်းတွေလိုက်ဆက်တယ်သူကိုယ်တိုင်စာတွေပို့တယ်ဆိုတော့အဆင့်ကိုသူပြောထားတာတွေ့ရတယ်ပေါ့ဒီပွဲကိုလည်းတက်ကြဖို့ပေါ့အထူးဖြင့်တော့ဒီမှာလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေဟိုတက်ကြဖို့ဟိုကိုသူကပြောထားတာရှိတယ်ခုနအဲ့ဒီထဲမှာမှဒီ KNU ရဲ့ CNF ရဲ့
ဒီ ABSDF ရဲ့ကလုံးဝသူနဲ့ဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာအဆက်အသွယ်ဖြတ်လိုက်ပြီးတော့ဒီ PDF တင်နဲ့လှုပ်ရှားနေကြတာကိုကျွန်တော်တွေ့ရဆိုသူတို့ကတော့တက်နိုင်ခြေနဲတယ်ပေါ့နော်ခုနမြောက်ပိုင်းမှာခုနမြောက်ပိုင်းအုပ်စုတွေရှိတယ်ဒီသူတို့စစ်ကောင်စီနဲ့တိုက်နေတဲ့အဖွဲ့တွေကတော့တော်များလာကြမဲ့အလားအလာမရှိဘူးလို့ကျွန်တော်စုံစမ်းသိရတယ်ပေါ့အဲ့ဒီထဲမှာမှဝမိုင်းလာနဲ့ SSPP တို့ကတော့ကိုယ်စားလှယ်တွေတက်ရောက်ကောင်းတက်ရောက်နိုင်တယ်ဆိုပြီးတော့ပြောနေကြတယ်အခုငញ្ញရေးဆွေးနွေးဖို့ဟာငញ្ញရေးညီလာခံကိုအသေးချာကျင်းပဖို့စ조사နေတဲ့အချိန်မှာပဲလူစုနေတဲ့အချိန်ပေါ့နော်အချိန်မှာပဲစကိုင်းမှာရောကရားမှာရောချင်းမှာရောဒီလိုဒေသတွေမှာကချင်မှာရောလက်နက်ကင်ပဋိပက္ခတွေဖြစ်နေတယ်ဒါအပြင်အခုလိုကျွန်တော်တို့အခုအချိန်မှာပဲတိုင်းပြည်မှာလက်နက်ကင်ထားတဲ့ PDF ဆိုတဲ့အဖွဲ့ပေါင်းယာနဲ့ချီပြီးရှင်တော့ကျွန်တော်တို့တွေ့ရတယ်ဒီလူတွေနဲ့ငញ្ញရေးဆွေးနွေးလို့ရမှာထင်လားဒါတော့ရှင်းပါတယ်ဒီမကြခင်ကနေပြီးတော့မှရောက်ခဲ့တဲ့KNU ဥက္ကဋ္ဌအောင်ဒီစောမှုတူစေဖို့ရဲ့ခီးစဉ်မှာဆိုလို့ရှိရင်သူက KNU နဲ့ဒီ PDF နဲ့ကိုတခြားကိုခွဲပြောသွားတာကျွန်တော်တွေ့ရတယ် PDF ကိုအကြမ်းဖက်အဖွဲ့အစည်းဆိုတဲ့သဘောမျိုးသူကတက်တက်ပဲပြောသွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါဒီ PDF အဖွဲ့အစည်းတွေပေါ်မှာသူတို့ရဲ့စိတ်ကဘလို့သဘောထားဘလို့ရှိတယ်လဲဘလို့သဘောထားဘလို့ရှိတယ်လဲနော်ဒီမှာတင်မြင်ထားတယ်လို့ပြောလို့ရတာဟုတ်ပါပြီဆိုတော့ဒီသူတို့နေပြီးတော့မှဟလာသူတို့တခြားပြင်ဆင်ပြီးတော့လုပ်မဲ့ဒီရှစ်နှစ်မြောက်ဒီ NCA နှစ်ပတ်လည်ပွဲကသူတို့ကြံစီတယ်လို့များဖြစ်လာမလားပေါ့ဖြစ်လာမယ်လို့ထင်လားအောင်မြင်မလားပေါ့အောင်မြင်မလားကျွန်တော်တို့အောင်မြင်မယ်မအောင်မြင်မပြောချင်ဘာကြောင့်လဲဆိုကျွန်တော်တို့အောင်မြင်ဆိုတာလည်းဆိုင်မအောင်မြင်လို့ပြောလိုက်လို့ကျွန်တော်တို့နမိတ်ဖတ်တယ်ဆိုပြီးတော့စိတ်ဆိုးနေကြမှာဘာကြောင့်လဲဆိုအရင်ကကျွန်တော်တို့ AR တွေဆိုရင်ဗိုလ်ချုပ်ကြီးကအတော်ချစ်တာ哦အတော်ပြတ်တာထားတာဆိုတော့လေကျွန်တော်တို့ကမအောင်မြင်ပြောလိုက်ဆိုဟာဒီကောင်တွေစောစီငါတို့တော့မလုပ်ရသေးဘူးတို့တော့မလုပ်ရသေးဘူးမအောင်မြင်ပြောနေပြီပေါ့နော်ဒါပေမဲ့တကယ်လက်တွေ့မှာတော့ခုနကကျွန်တော်တို့ပြောခဲ့သလိုပဲဒီလိုပွဲတွေလုပ်တဲ့ခါမှာငင်းရမယ်လို့ကျွန်တော်တို့တွေးထားလို့မရဘူးလေဒါမျိုးလုပ်ခဲ့တာကျွန်တော်တို့ကြားခဲ့ပြီဒါနှစ်ပေါင်း60နဲ့80အတွင်းမှာလဲတိုင်းသားအဖွဲ့ငယ်တွေရောအဖွဲ့ကြီးတွေကလက်နက်ကင်ပြီးတိုက်ခဲ့ကြတာဖြစ်တယ်ဒီနေ့ဆိုရင်လက်နက်ကင်ပြိပက္ခတွေလည်းပိုပြီးကြီးထွားလာတာကိုကျွန်တော်တို့တွေ့ရတယ်ဒါရဲ့အဖြစ်ကဘာလဲဆိုတာကပိုအရေးကြီးတယ်ထင်တယ်ဦးသိန်းစင်လက်ထက်မှာဆိုလို့ငင်းညီလာခံတွေလုပ်ခဲ့တယ်အတော်အသင့်အောင်မြင်မှုတွေရခဲ့တယ်ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာလည်းဒီလိုမျိုးတွေလုပ်ခဲ့တာရှိတယ်အတော်အသင့်ပေါက်ခဲ့တာရှိတယ်ဒါပေမဲ့အောင်မြင်ခဲ့ဘူးဆိုတော့အခုစစ်တပ်ကအာဏာသိမ်းထားတဲ့အချိန်မှာအခြေခံဥပဒေကိုချိုးဖောက်တယ်ဆိုပြီးပြောထားတဲ့အာဏာသိမ်းမှုမှာညီလာခံဒီလားဒီငင်းညီလာခံဆိုတာကိုကျင်းပဖို့ကြိုးစားတာပေါ့နော်ဆိုတော့ခုနကကျွန်တော်ပြောခဲ့သလိုနှစ်ပေါင်း40 50 60 80မှာတိုင်းသားတွေဘာကြောင့်လက်နက်ကင်ပြီးတိုက်ကြတယ်လဲသူတို့ဘာလို့လိုချင်တယ်လဲဆိုတာကိုအခုအမ်ဘီကိုအုပ်ချုပ်ထားတာလက်နက်ကင်အုပ်ချုပ်ထားတဲ့ဗမာလူမျိုးစုပေါ့နော်ဗမာစစ်တပ်ကဗမာစစ်ဗိုလ်ချုပ်တွေကကိုယ်ပဲပဲရှင်းရှင်းလင်းလင်းနားလည်ဖို့လိုမယ်လို့ကျွန်တော်ထင်တယ်မြန်မာပြည်ရဲ့အရေးကဒီနေ့ကတိုင်းသားအရေးဖြစ်တယ်ဖက်ဒရယ်အရေးဖြစ်တယ်ပေါ့နော်အဲ့ဒါအရေးကြီးဆုံးဖြစ်တယ်အဲ့ဒါဘာကြောင့်သူတို့တရားတိုက်နေတာလဲသူတို့ရဲ့အချိုးစီးပွားအတွက်လားသူတို့ရဲ့တရားစကားတွေခွဲဝေမှုအတွက်လားသူတို့ရဲ့အခွင့်အရေးတွေအတွက်လားသူတို့ရဲ့တန်းတူအခွင့်အရေးတွေအတွက်လားဒါတွေကိုကျွန်တော်တို့နားလည်ဖို့လိုတယ်အဲ့ဒါကိုလူမျိုးစုကြီးဖြစ်တဲ့ဗမာလူမျိုးစုကပုံနားလဲဖို့လိုတယ်လက်နက်ကင်ပြီးတော့တိုင်းပြည်အုပ်ချုပ်နေတဲ့လူတွေကပုံနားလဲဖို့လိုတယ်အဲ့လိုမှပဲကျွန်တော်တင်တဲ့အခြေအနေတစ်ခုကိုကျွန်တော်တို့တွားလို့ရမှတင်တယ်အခုလိုမျိုးအားလုံးလာဖို့ခိုင်းပြီးတော့ဒါငញ្ញရေးဖော်ဆောင်မယ်ဆိုတာမျိုးလောက်နဲ့တော့ကျွန်တော်အောင်မြင်မယ်လို့ကျွန်တော်ငញ្ញရဖို့မလွယ်ဘူးလို့ကျွန်တော်ထင်တယ်ကျွန်တော်ပြောတဲ့ဗမာလူမျိုးစုဆိုတဲ့ထဲမှာလဲလက်နက်ကင်ထားတဲ့ဗမာစစ်တပ်ဗမာလူမျိုးစုအများပါတဲ့စစ်တပ်ထူတယ်မဟုတ်ဘဲနဲ့အခုဒီဘက်မှာအဲ့စစ်တပ်ကိုပဲအဲ့စစ်ကောင်စီကိုပြန်တိုက်နေတဲ့ဗမာတွေရှိသေးတယ် NUG လို့အဖွဲ့တွေပေါ့နော်အဲ့ဗမာတွေကရောလက်ရှိတိုင်းသားတွေခံစားနေရတာတွေကိုသူတို့ဘာလို့လုပ်နေလဲဆိုတော့နားလဲလားအဲ့ဒါလည်းအရေးကြီးတယ်လို့ကျွန်တော်ထင်တယ်အဲ့ဒါကိုနားလဲမှာပဲပေါင်းစည်းနိုင်မယ်လို့ကျွန်တော်ထင်တယ်ဆိုတော့နောက်တစ်ခုကကြတော့ဟလာဒီစစ်ကောင်စီကကြိုးပမ်းနေတာတစ်ခုရှိပါတယ်အဲ့ဒါကလည်းဟလာဒီငញ្ញရေးနဲ့ပတ်သက်တဲ့ကိစ္စပါအဲ့ဒါတော့ဒီအရင်တော့ဦးသိန်းစိန်အစိုးရလက်ထက်တုန်းကလုပ်ခဲ့တဲ့ငញ្ញရေးညီလာခံနေ NLD အစိုးရလက်ထက်မှာလုပ်ခဲ့တဲ့21ရာစုပင်လုံညီလာခံနေလိုမျိုးပေါ့လေဒီငញ្ញရေးညီလာခံနေလုပ်ဖို့သူအတင်းကြိုးပမ်းနေတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီဟာကရောဘယ်လောက်အလုပ်ဖြစ်မလဲပေါ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တမန်တော်ဦးသိန်းစိန်လက်ထက်မှာရောဒေါ်ဆန်းစုကြည်လက်ထက်မှာရောပေါ့နော်ဒေါ်ဆန်းစုကြည်လက်ထက်မှာဆိုရင်တော့ဗမာစစ်ဗိုလ်ချုပ်တွေအထူးသဖြင့်တမန်တော်ကာဝေးဦးစုချုပ်တောင်ပေါ်ယူခဲ့တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကပို့ပြီးကြိုးထောင်တော့ကျွန်တော်တွေ့ရတယ်
နော်အခုအာနာသိမ့်ပြီးတဲ့အချိန်မှာလဲကျွန်တော်တို့အာနာသိမ့်တဲ့အချိန်နဲ့ကျွန်တော်တို့ကြားခဲ့တာတခုကတော့တိုင်းသားခေါင်းဆောင်တွေသူကဒီအာနာသိမ့်မဲ့ message ကိုပေးထားပြီးသားဖြစ်တယ်တည်င်းကိုပေးထားပြီးသားဖြစ်တယ်သူလက်ထက်မှာကြာရင်ငင်းကိုရအောင်ဖော်ဆောင်မယ်ဆိုတဲ့အပြောမျိုးတွေရှိခဲ့တယ်ဒါကိုလည်းအိမ်မက်မက်တဲ့တိုင်းသားအဖွဲ့ကတိုင်းသားအဖွဲ့တချို့ရှိတယ်တိုင်းသားခေါင်းဆောင်တချို့ရှိတယ်ပေါ့နော်ဆိုတော့ဆိုတဲ့ခါကျတော့အခုကျွန်တော်မြင်တာကတော့ဒီငင်းညီလာခံဆိုတော့လည်းမဲကြမစိုးပဲဒါပေမဲ့အဲ့ဒါကဗိုလ်ချုပ်ကြီးမင်းအောင်လှိုင်အတ္တကိုပြတာသူလက်ထက်မှာသူရအောင်လုပ်ပြခြင်းတော့ရအောင်လုပ်မယ်ဆိုတဲ့သူမှရှိပြီးသားဆိုအဲ့ဒါကိုပြတယ်လို့ကျွန်တော်ထင်ဒါပေမဲ့သူအိမ်မက်မက်နေတာဒါတကအောင်မြင်ဖို့ကိုမရှိဘူးအောင်မြင်ဖို့မလွယ်ဘူးလို့ကျွန်တော်အဲ့လိုပဲထင်တယ်မှန်ပါတယ်ဒီငင်းညီလာခံတရက်ကိုလုပ်ဖို့ဆိုတာအားလုံးပါဝင်မှုသူတို့ပြင်တော့လက်နက်ကင်ဖွဲ့စည်းတွေအများစုပါဝင်မှုလိုအပ်တာပေါ့ဒီအရင်တော့ခုနပြောခဲ့တဲ့ဒီနေပြည်တော်မှာလုပ်တဲ့ဟာဒီ8နှစ်ပြည့် NCA ပွဲလိုမျိုးကဒီလောက်အရေးမကြီးဘူးပေါ့နော်ဒီပွဲကတော့ဖွဲ့စည်းရောက်တဲ့လောက်နဲ့ပြပြီးတော့လုပ်လို့ရတယ်ဒါပေမဲ့ငင်းညီလာခံကဒီလိုမျိုးမဟုတ်ဘူးဒီမှာဆွေးနွေးရမယ့်အကြောင်းအရာတွေလားဖွဲ့ချင်းအလိုက်လားအဖွဲ့စီအမြတ်လက်နက်ကင်တွေဘက်ကဘာတွေလိုချင်တိုင်းရင်းသားတွေဘက်ကဘာတွေလိုချင်တယ်ပြင်ချင်တယ်ဆိုတဲ့အချက်တွေထိပါဆွေးနွေးရမယ့်ညီလာခံမျိုးဖြစ်တယ်ဆိုတော့ဒီဟာမျိုးဒီပွဲမှာလှုပ်တယ်လို့မျိုးလှုပ်သွားလို့မရတဲ့အခြေအနေဆိုတော့ဒီဟာလည်းဖြစ်လာဖို့အလားလာတော်တော်လေးကိုအေးပေါ့ဗျာရှင်းနေမြောက်ကတော့အထိမ့်မဲ့ပေါ့ဒါလက်ဖက်ရည်တော့ပြန်တဲ့ပွဲတစ်ခုပေါ့ဒါပေမဲ့ငိမ့်ညီလာခံဆိုတာတော့လှုပ်ဖို့အရင်ခက်ပါတယ်အခုလိုကာလမှာဒီညီလာခံလှုပ်ဖို့အရင်ခက်ပါတယ်အောင်မြင်ဖို့လည်းမလွယ်ပါဘူးဒီပွဲကိုဘယ်သူတွေကတက်မှာလဲပေါ့ဘယ်အဖွဲ့အစည်းတွေကကိုစားပြုပြီးတော့တက်မှာလဲဘယ်လောက်များတက်မှာလဲဘာတွေဆွေးနွေးမှာလဲအဲ့ဒီဟာတွေကိုရောဒီအားလုံးလက်နက်ကင်အဖွဲ့အစည်းအားလုံးတိုင်းသားအဖွဲ့အစည်းအားလုံးနိုင်ငံရေးပါတီအားလုံးအောင်ဒီပေါ်မှာတဘောတူရလောက်တဲ့ဒါပြင်မန်ဒိတ်ပေးထားတာဆိုတာရှိသေးတယ်သူတို့ပေါ်မှာဟုတ်တယ်မသူတို့ဘယ်သူကိုစားပြုတယ်လဲဆိုတာရှိသေးတယ်ဟုတ်ကဲ့ဆိုတော့ဒီအားလဲဂျားထဲမှာညီလာခံတွေပါတယ်လှုပ်ဖို့တောင်မှပဲဒီတော်တော်လေးအခက်ခဲတိုင်းသားတွေကြားထဲမှာတောင်မှပဲလက်နက်ကင်အဖွဲ့အစည်းတွေကြားထဲမှာတောင်ဟာညီလာခံညီတစ်ခုအရင်လောက်ရမယ့်နေရာမှာတော့အခက်ခဲရှိနိုင်တယ်ဆိုတော့ဒီအခြေအနေကလည်းဖြစ်လာဖို့အလားအလာတော်တော်နည်းတယ်လို့ပြောလို့ရတယ်ပေါ့လေဆိုတော့အချုပ်ပြောရရင်တော့ဟာလာကျွန်တော်တို့ဘေးရင်ဆရာတော့မဟုတ်ဘူးနိုင်ငံရေးသူကမိတ်လည်းမဟုတ်ဘူးဒါပေမဲ့အခုဒီမှာပြနေတဲ့အနေထားတွေကဆိုရင်ပေါ့နော်အခုတိုင်းပြည်ရာသီဥတုအခြေအနေကလည်းမကောင်းပါဘူးဆိုတဲ့အခါကျတော့အခုကျင်းပဖို့စီစဉ်ထားတဲ့ NCA နဲ့ပတ်လဲရောပြီးတော့သူတို့အိမ်မက်မက်နေတဲ့ငင်းညီလာခံကြီးဆိုတာလဲတကယ်တော့ပြည်သူလူထုကရောနိုင်ငံတကာကဒီလောက်ထိရင်ခုန်မယ်လို့ကျွန်တော်တို့မထင်ပါဘူးဟုတ်ကဲ့ကွန်ဆာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က